အခုဆက်လက်ပြီးတင်ဆက်ပေးမှာကတော့ဒီယထားတွေပေါ့နော်ယထားတွေရဲ့အပြင်ဆင်စရိတ်နဲ့ပတ်သက်တဲ့အကြောင်းအရာပါဒီဒါကတော့တက်တန်းလွန်ယထားတွေရဲ့အပြင်ဆင်စရိတ်ကြီးမားမှုကြောင့်ပဲယထားအစ်စ်တွေပြောင်းလဲအသုံးပြုသွားမယ်ဆိုတဲ့သတင်းအကြောင်းပဲဖြစ်ပါတယ်ပြည်တွင်းမှာပြေးဆွဲနေတဲ့ယထားအဟောင်းတွေအစားကိုဒီတရုတ်ကနေမှာယူထားတဲ့ယထားအစ်စ်တွေကိုလာမဲ့ဒီဇင်ဘာလကနေစတင်ပြီးတဖြည်းဖြည်းပြောင်းလဲပြေးဆွဲသွားမှာဖြစ်ပါတယ်တနိုင်ငံလုံးမှာအသုံးပြုနေတဲ့ယထားတွေရဲ့ထက်ဝက်ကျော်ကတော့တက်တန်းလွန်နေပြီဖြစ်တဲ့အပြင်ပြင်ဆင်စရိတ်တွေကလည်းတစ်နှစ်ထက်တစ်နှစ်ပိုမိုပြီးတော့အများပြားလာပါတယ်။ဒါတွေအပြင်ယထားဟောင်းတွေပြင်ဆင်တဲ့နေရာမှာလည်းပြည်ရင်းအထုတ်ကုန်တွေနဲ့ပဲဒီအစားထိုးနိုင်တာတွေပြည်သူတွေယထားစီးနင်းမှုဒီဆွဲဆောင်မှုရောနေနေတာတွေယထားပျက်စီးမှုတွေကြောင့်အချိန်ကျန်ကြာမှုတွေရှိတာတွေဒါတွေကြောင့်ကိုပဲယထားအစ်စ်တွေကိုအစားထိုးပြေးဆွဲသွားမှလည်းဖြစ်ပါတယ်။ဟုတ်ပါတယ်ဒါတကယ့်ကိုပဲအရေးကြီးတဲ့အားတစ်ခုပေါ့ဒါပေမဲ့ခုနကလည်းပြည်သက်တွေနေရာလည်းပဲခုနကပြခဲ့တဲ့ဒီရုပ်ကတ်မှာဆိုလို့ရှိရင်တွေ့ရမှာပါယထားဒီထွက်နေတဲ့အချိန်တွေမှာဆိုလို့ရှိရင်ဒီခီးတဲ့တူပေါ့သူ့အနေနဲ့ဒါပြေးပြီးတော့တက်တဲ့ကိစ္စရတစ်ခုဒါတွေကတကယ့်ကိုပဲမလုံးသိတဲ့ကိစ္စတစ်ခုပေါ့နော်အနေနဲ့များတယ်ဒါလည်းပဲဒါရှောင်ရှားဖို့အတွက်ကိုလည်းပဲတစ်ချက်ဒါအကြောင်းလုံးပေါ့နော်ပြောပြပေးချင်ပါတယ်အခုဒီမှာဆိုလို့ရှိရင်လည်းပဲဒီတက်တန်းလွန်ယထားတွေရဲ့ပြင်ဆင်စရိတ်ကြီးမားမှုတွေကြောင့်ယထားတစ်တွေပြောင်းလဲအသုံးပြုမယ်ဆိုတဲ့ဟာဒါတကယ့်ကိုပဲအရေးတကယ့်ကိုပဲဒါကောင်းမွန်တဲ့အချက်ပေါ့ဘာကြောင့်လဲဆိုတဲ့ခါကျတော့ကိုတို့ဒီနယ်ဘက်ကိုသွားနေတဲ့ယထားတွေမှာဆိုလို့ရှိရင်တော်တော်လေးတည်တာတယ်Okay. ဒီနောက်ဆုံးပြောရမယ်ဆိုရင်အိမ်သားတွေမတန်ရှင်းတာတွေကစပြီးတော့ဗောနော်ဒီထိုင်ကုန်တွေရောဒီလိုမျိုးတွေအခြေအနေတွေမျိုးတွေရှိနေတယ်ဆိုတဲ့အခါကျတော့ဒါဒီပြောင်းလဲလာတဲ့ case နဲ့အညီယထားတွေတစ်တည်ဗောနော်ဒီတကယ်ကိုပဲဒါလည်းပဲအရေးတကြီးဒါတကယ်လိုအပ်နေတယ်နောက်တစ်ခုကဒီ transportation ဗောဒီရန်ကုန်မြို့ရဲ့ဒီလမ်းမတဲဥပုဆောင်ရေးနဲ့ပတ်သက်ပြီးတော့အရေးကြီးတာဆိုလို့ရှိရင်လည်းပဲအခုဆိုရင်ရန်ကုန်မြို့ရဲ့အနေအထားတော်တော်များများမှာကားတွေကျက်နေပြီကားတွေကျက်နေတယ်ဆိုတဲ့အခါကျတော့တစ်ဖက်ကဒီဗောနော်ယထားတွေကိုဒါတကယ်ကိုပဲအဆင့်မြင့်တင်မယ်ပြည်သူတွေကလည်းပဲယထားနဲ့ပတ်သက်ပြီးတော့တကယ်ကိုပဲဒါယုံကြည်စိတ်ချလာမယ်ဗောနော်ပို့ပြီးအားကိုးလာမယ်ဆိုလို့ရှိရင်ရန်ကုန်မြို့ရဲ့ကားလမ်းပြတ်တက်မှုပြဿနာကိုပါတပတ်တလန်းကနေပြောဖြေရှင်းနိုင်မယ်ဖြေရှင်းနိုင်သွားမှာဟုတ်တယ်ကိုခုနောက်ပိုင်းမှာဆိုလို့ရှိရင်အာဘီရထားရဲကြီးလည်းပဲဒါစတင်လာပြီအဲကုန်းနေဆိုတဲ့ခါကျတော့စီးတဲ့သူကြီးအတွက်ကလည်းပဲအရင်ထက်လည်းပဲဒါပို့ပြီးတော့များလာတဲ့အခြေအနေတော့ရှိတယ်ပေါ့အခုလိုမျိုးဒီတက်တန်းလုံးရထားတွေကိုဒီလိုမျိုးရထားသစ်တွေနဲ့ပြောင်းလဲပြေးဆွဲမယ်ဆိုတဲ့ခါကျတော့ပို့ပြီးတော့ဒါကောင်းမွန်တာပေါ့နော်အခုဆိုလို့ရှိရင်ဒါဒီတက်တန်းလုံးရထားတွေပေါ့သူတို့ရဲ့ဒီပြင်ဆင်စရိတ်အနေနဲ့ဆိုလို့ရှိရင်လည်းပဲဒီပြင်ဆင်မှုတွေကတလားကိုပေါ့နော်ဒီယထားအစီး40ဝန်းကျင်ဒါပြင်ဆင်နေရပြီးတော့အဲ့ဒီယထားရဲတွေရဲ့ပြင်ဆင်မှုအားဆိုရင်လည်းပဲဒီတလားကိုပေါ့နော်ဒီဒေါ်လာတန်500ဝန်းကျင်ကုန်ကြမှုတွေရှိနေတဲ့အတွက်ကြောင့်မို့လို့ယထားအစ်စ်တွေပေါ့နော်ဝယ်ယူကပြောင်းလဲပြေးဆွဲဖို့အတွက်လှုပ်ဆောင်နေရတာဖြစ်တယ်ဆိုပြီးတော့ဒါတည်ထားရပါတယ်တော့ပေါ့တန်း900ဆိုတာနင်းတော့မဟုတ်ဘူးเนาะနင်းတဲ့ပမာဏမဟုတ်ဘူးเนาะဟုတ်တယ်တော်လေးကိုပဲဒါများပြားတဲ့အခြေအနေမှာရှိတယ်နောက်တစ်ခုပေါ့เนาะဒီမြေထားရတောင်ရှိတဲ့သူတွေရပြောဆိုထားချက်အရဆိုရင်ဒီလက်ရှိမှာကဒီနိုင်ငံမှာယထားတွဲပေါင်းပေါ့เนาะဒီ1400နီးပါးရှိပေမဲ့လည်းပဲဒီယထားတွဲ400အနေနဲ့ကတော့ဒီပြေးဆွဲနိုင်ခြင်းမရှိဘဲနဲ့ဒါရက်တက်နေတယ်ဆိုပြီးတော့လည်းပဲတည်ထားရတယ်။နောက်ထပ်ပေါ့နော်ယထားတွဲ400အနေနဲ့ကလည်းပဲတက်တန်းလုံးဒါယထားတွဲတွေဖြစ်နေတဲ့အတွက်ကြောင့်မို့လို့ဒီယထားသစ်တွေပေါ့နော်အစားထိုးပြေးဆွဲဖို့လိုအပ်နေတယ်ဆိုပြီးတော့လည်းပဲတောင်ရှိတဲ့သူတွေကလည်းပဲဒါသုံးသက်ထားရတယ်ပေါ့နော်။ဟုတ်ပါတယ်ကိုညီမတို့ဒီငငယ်တော့ဆိုရင်လည်းခီးတွေပါတဲ့ယထားတွေနဲ့ပဲသွားရတာလေ။ဟုတ်တယ်။ယထားပေါ်မှာပျော်ပျော်ပါးပါးသွားကြတယ်။ဒီအခုနောက်ပိုင်းကတော့ယထားစိနေမှုကအရင်ကထက်ကိုနည်းပါးလာနော်။ဟုတ်တယ်ညီမ။ဟုတ်တယ်ကို။ဒီလက်ရှိမှာတရုတ်ကနေဝယ်ယူထားတဲ့ယထားအစ်စ်ဒါတွေကိုဆိုရင်လာမယ့်ဒီဇင်ဘာလအတွင်းမှာရန်ကုန်မင်းကလေးလမ်းပိုင်းဒီငားအဆန်6အဆုံနေရာမှာပထမဦးဆုံးအကြိမ်အဖြစ်ကိုပဲပြောင်းလဲပြေးဆွဲနိုင်ဖို့လှုံ့ဆော်နေတာဖြစ်ပါတယ်။ဒီယထားတွေအစ်စ်တွေဟာဆိုရင်ဒရဲကိုကန်ဒေါ်လာအနေနဲ့3,300ကျော်ကုန်ကျထားတာလည်းဖြစ်ပါတယ်။ဟုတ်ပါတယ်ဒီမှာဆိုရင်လည်းပဲဒီမြေထားရဲ့ပေါ့နော်တောင်ရှိတဲ့သူတွေရဲ့သုံးသက်ချက်သူတို့ရဲ့သုံးသက်ချက်တွေရဆိုရင်လည်းပဲဒီယထားတွဲတွေပေါ့ဒီတွဲတွေရဲ့တက်တန်းအားဆိုလို့ရှိရင်နှစ်40ပြည့်သွားပြီဆိုလို့ရှိရင်ဒါရက်ပြစ်ထားတွေနောက်တစ်ခုကဖြတ်သိမ်းပြည့်ရမယ့်အခြေအနေမျိုးတွေဒီလိုမျိုးတွေရှိတယ်ဒါပေမဲ့ခုလက်ရှိမှာကဒါရင်းနဲ့ပတ်သက်ပြီးတော့ဒီမဖြတ်သိမ်းနိုင်တဲ့အခြေအနေမျိုးဆိုတဲ့အခါကျတော့ဒါတဖြည်းဖြည်းတက်တန်းကျော်လာတာတွေများလာတယ်ဒါကြောင့်မို့လည်းပဲဒါရင်းနဲ့ပတ်သက်ပြီးပြင်ဆင်စရိတ်တွေကလည်းပဲဒါတကယ်ကိုများပြားလာတယ်ပေါ့ဒီလိုအခြေအနေတွေကြောင့်မို့လို့ဒီလိုမျိုးဒီတက်တန်းတွန်ယထားတွဲတွေကိုဆိုလို့ရှိရင်ရက်ပြီးတော့ဒါမဖြစ်မနေပေါ့နော်အစ်စ်ပြန်လဲဖြည့်ဆည်းပေးဖို့လိုအပ်တယ်ဆိုပြီးတော့လည်းပဲဒါဒီပေါ့နော်ဒီမြမရထားရဲ့မြမမိရထားရဲ့ဒုတိယထရီမန်နေဂျာ2ကလည်းပဲဒါပြောဆိုထားတာရှိပါတယ်ခင်ဗျာ